အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ probability ပု္ပ္ပစာအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ဒီပု္ပ္ပစာကိုပုံလေးနဲ့အရင်ဆုံးစပြီးမြင်အောင်ကြည့်ရအောင်ပထမဆုံးအိတ်နှလုံးရှိတယ်ဆိုပြီးတော့ပြောထားပါတယ်အိတ်တစ်ထင်မှာဆိုရင်တော့ဘောလုံးအနီရောင်၄လုံးနဲ့အပြာရောင်၅လုံးရှိပါတယ်အိတ်နှစ်ထင်မှာဆိုရင်တော့ဘောလုံးအနီရောင်၅လုံးနဲ့အပြာရောင်၄လုံးရှိပါတယ်ပြီးတော့အိတ်တစ်ထင်ရမှာဘောလုံးတစ်လုံးကိုယူပြီးတော့အိတ်နှစ်ထဲကိုထည့်ပါတယ်။ဘာရောင်လဲဆိုတာတော့သတိချမသိပါဘူး။အပြာအနီနှစ်ခုလုံးဖြစ်နိုင်ရရှိပါတယ်။အိတ်နှစ်ထဲထည့်ပြီးတော့အဲ့ဒီအိတ်နှစ်ထဲကဘုံလုံးတစ်လုံးကိုကြာပန်းပြန်ယူပြီးတော့အိတ်တစ်ထဲကိုပြန်ပြီးတော့ထည့်ပါတယ်။ဒီမှာလည်းဖြစ်နိုင်ခြေကအပြာအနီနှစ်မျိုးစလုံးဖြစ်နိုင်ရရှိပါတယ်။နောက်ဆုံးအိတ်တစ်ထဲကနေပြီးတော့ဘုံလုံးတစ်လုံးကိုကြာပန်းပြန်ယူလိုက်တယ်။ဒီလိုမျိုးနောက်ဆုံးရွေးလိုက်တဲ့ဘုံလုံးကအနီရောင်ဖြစ်ဖို့အတွက်ဖြစ်နိုင်ခြေ probability ကိုရှာရမယ့်ပုံစံဖြစ်ပါတယ်။ဒီပု္ပ္ပစာကို tree diagram နည်းနဲ့ဆွဲပြီးတော့တွက်ကြည့်အောင်ပထမဆုံးဒီပု္ပ္ပစာအရဆိုရင်တော့အဆင့်30ရှိပါတယ်အိတ်တစ်ထည်ရမှာဘုံလုံးတစ်လုံးကိုယူတယ်အိတ်နှစ်ထည်ထည့်တယ်ဒုတိယအဆင့်ကအိတ်နှစ်ထည်ရဘုံလုံးတစ်လုံးကိုပြန်ရွေးတယ်အိတ်တစ်ထည်ထည့်တယ်နောက်ဆုံးတတိယအဆင့်ကမှအိတ်တစ်ထည်ရနေပြီးတော့ဘုံလုံးတစ်လုံးကိုယူတယ်ဒါကို first pick second pick final pick ဆိုပြီးတော့အခြေအနေ၃ခုဆိုပြီးတော့ခေါင်းစဉ်တက်လိုက်မယ်ပြီးရင်ပထမဆုံးအခြေအနေအရဆိုရင်အိတ်တစ်ထင်မှာစုစုပေါင်းဘောလုံး9လုံးရှိတယ်အနီရောင်က4လုံးအပြန်ရောင်က5လုံးရှိတယ်ရွေးလိုက်တဲ့ဘောလုံးကအနီရောင်ဖြစ်နိုင်ခြေတွေရှိတယ်လို့အပြန်ရောင်ဖြစ်နိုင်ခြေတွေရှိတယ်စုစုပေါင်းအနီရောင်4လုံးဖြစ်တဲ့အတွက်ကြောင့်မလို့အနီရောင်ဖြစ်နိုင်ခြေက4/9ပါအပြန်ရောင်ဖြစ်နိုင်ခြေက5/9ပါတကယ်လို့ပထမရွေးလိုက်တဲ့ဘောလုံးကအနီရောင်ဖြစ်တယ်ဆိုပါစို့ဒီဘောလုံးကိုဒုတိယအိတ်ထဲထည့်လိုက်တဲ့အခါမှာဆိုရင်ဒုတိယအိတ်ထဲမှာစုစုပေါင်းဘောလုံး10လုံးဖြစ်သွားတယ်။အနီရောင်က6လုံးအပြာရောင်က4လုံးပါ။ဒီအခါမှာလည်းယူလိုက်တာကအနီရောင်ဖြစ်နိုင်ခြေရှိလို့အပြာရောင်လည်းဖြစ်နိုင်ခြေရှိပါတယ်။အနီရောင်ဖြစ်နိုင်ခြေကတော့6လုံးဖြစ်တဲ့အတွက်ကြောင့်မလို့6/10ပါ။အပြာရောင်ဖြစ်နိုင်ခြေကတော့10လုံးမှာ4လုံးဖြစ်တဲ့အတွက်ကြောင့်မလို့4/10ပါ။တကယ်လို့ဒုတိယအကြိမ်အနီရောင်ကိုရွေးပြီးပထမအိတ်ထဲပြန်ထည့်လိုက်မယ်ဆိုပါစို့ဒီခါမှာဆိုရင်ပထမအိတ်ထဲမှာအနီရောင်၄လုံးအပြန်ရောင်၅လုံးပြန်ကျန်ပါတယ်ဒီခါမှာဆိုရင်တော့နောက်ဆုံးအနီရောင်ဖြစ်နိုင်ခြေက4/9ပါတကယ်လို့ဒုတိယအကြိမ်မှာအပြန်ရောင်ရွေးမိတယ်ဆိုပါစို့အပြန်ရောင်ကိုပထမအိတ်ထဲပြန်ထည့်လိုက်တဲ့အခါမှာဆိုရင်အနီရောင်၃လုံးကျန်ပါတယ်အပြန်ရောင်6လုံးရှိပါတယ်ဒီတော့အနီရောင်ရွေးဖို့အတွက်ဖြစ်နိုင်ခြေက3/9ပါတကယ်လို့များပထမဆုံးဘောလုံးကိုအပြန်ရောင်ရွေးမိတယ်ဆိုပါစို့အဲ့ဒီအပြန်ရောင်ကိုဒုတိယအိတ်ထဲထည့်လိုက်တဲ့အခါမှာဆိုရင်ဒုတိယအိတ်မှာ10လုံးဖြစ်သွားပါတယ်ဒီအခြေအနေမှာတော့စုစုပေါင်းအနီရောင်5လုံးအပြန်ရောင်5လုံးဖြစ်တဲ့အတွက်ကြောင့်မလို့အနီရောင်ရွေးနိုင်ခြေ5/10အပြန်ရောင်ဖြစ်နိုင်ခြေ5/10ဖြစ်ပါတယ်တကယ်လို့ဒုတိယအကြိမ်မှာအနီရောင်ကိုရွေးမိပြီးပထမအိတ်ထဲပြန်ထည့်မိတယ်ဆိုရင်စုစုပေါင်းအနီရောင်က5လုံးနဲ့အပြန်က4လုံးကျန်ပါတယ်ဒီခါမှာနောက်ဆုံးမှာဆိုရင်အနီရောင်ရွေးဖို့အတွက်ဖြစ်နိုင်ခြေက5/9ဖြစ်ပါတယ်တကယ်လို့များဒုတိယအကြိမ်မှာအပြန်ရောင်ရွေးမိတယ်ဆိုပါစို့အဲ့ဒီအပြန်ရောင်ကိုပထမအိတ်ထဲထည့်လိုက်တဲ့အခါမှာအနီရောင်၄လုံးအပြန်ရောင်၅လုံးဖြစ်သွားပါတယ်ဒီတော့နောက်ဆုံးအနီရောင်ရွေးဖို့အတွက်ဖြစ်နိုင်ခြေက4/9ဖြစ်ပါတယ်ပထမအလုံးအနီရောင်ဒုတိယအလုံးအနီရောင်တတိယအလုံးအနီရောင်ဖြစ်နိုင်ခြေဆိုရင်4/9 6/10 4/9ကိုမြောက်ပါတယ်တကယ်လို့အနီအပြာအနီဖြစ်မယ်ဆိုရင်4/9 4/10 3/9ကိုမြောက်ပါတယ်ပြီးတော့ပထမအကြိမ်အပြာရောင်ဖြစ်ပြီးဒုတိယအကြိမ်အနီရောင်တတိယအကြိမ်အနီရောင်ဆိုရင်သူတို့နဲ့ဆိုင်တဲ့ခဏတွေကိုမြောက်ပါတယ်တကယ်လို့အပြာအနီဖြစ်တဲ့ဆိုရင်လေ5/9 5/10 4/9ခဏတွေကိုမြောက်ပါတယ်ဒီရတဲ့အဖြေတွေကတော့ဒီဖြစ်နိုင်ခြေတစ်ခုချင်းစီမှာရှိတဲ့ probability ပါကျွန်တော်တို့နောက်ဆုံးလိုချင်တာကအနီရောင်ဘောလုံးဖြစ်နိုင်ခြေကိုရှာမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီဖြစ်နိုင်ခြေ၄ခုစလုံးမှာရှိတဲ့ကဏ္ဍတွေကိုပေါင်းအောင်ပါတယ်။ 96/810 48/810 125/810 100/810 ဒီကဏ္ဍတွေကိုပေါင်းလိုက်တဲ့အခါမှာဆိုရင်နောက်ဆုံးအပိုင်းကိန်းက 41/90 ရပါတယ်။ဒါကဒီမိကုန်းရဲ့အဖြေပဲဖြစ်ပါတယ်။တကယ်လို့များဒီပု္ပ္ပစာရဲ့နောက်ဆက်တွဲမိကုန်းအနေနဲ့နောက်ဆုံးရွေးလိုက်တဲ့ဘောလုံးကအပြန်အောင်ဖြစ်နိုင်ခြေကိုထပ်ပြီးတော့ရှာခိုင်းနေဆိုပါစို့အပြန်အောင်ဖြစ်နိုင်ခြေကိုရှာဖို့အတွက်ဆိုရင်အစားအပြန်ပြီးတော့တွက်စရာမလိုပါဘူးပု္ပ္ပစာကိုကြည့်မယ်ဆိုရင်အနီအပြာဘောလုံးအကြောင်း2မျိုးပဲပေးထားတဲ့အတွက်ကြောင့်မလို့အပြာမဟုတ်ရင်အနီ
အနီမဟုတ်ရင်အပြာဖြစ်ပါတယ်ဒါကြောင့်1 day ကနေပြီးတော့အနီမဟုတ်တဲ့ probability ကိုပြန်နှုတ်လိုက်တဲ့အခါမှာဆိုရင်အပြာအတွက် probability ရပါတယ်အနီအတွက် probability က 41/90 ဖြစ်တဲ့အတွက်ကြောင့်မလို့1 minus 41/90 ဆိုရင်နောက်ဆုံးရွေးလိုက်တဲ့ပုံလုံးအပြာဖြစ်နိုင်ခြေက 49/90 ရပါတယ်